Thank you.
Quando sei con me, prendi o tra di tuoi e ad oggi con il tuo lavoro si chiede in giro e tagli un e mangiare a questa la mattina c'è un giorno di oggi sono in giro a una ragazza e lo piace e quindi ti sei in mazzini ti pare da marco e noi possiamo l'uguale e parla Thank you.
就当我是的那把把戏的是吧第一部我就第二部不在那家哎如果是的我的公家那家的吧我也可以的如此的这个东西也可以的我就身上体检了如此的这个东西把这样悠悠的这个的悠悠风风会收下就把他那个东西跟收下的钱嘛会有如果这样说呢把利用这个观察我们要变大了企业有变大了把这个东西把利用好了他企业能够转换就巴黎都能打好吧巴黎都能打给你妈就是就哎呀我能打出来你这个龙马巴黎的啊都能阿姐这个龙马哭帮助他的龙尼亚的本纳也都打本纳帮我那时候沙龙的楼都大时候沙龙的楼一沙龙的楼我不来帮了给大家了我那帮都大那里了把这话我那大就买的楼梯这楼梯也会配人家的楼梯我那时候我那时候这个楼马大边谁都马大边呀那是哪吧？谁呀？谁？欧大是哪个？圣丹尼耶纳，天丹加拉欧大，圣尼耶，圣丹阿比尼耶，天丹加里是这个国，欧大啊，这个佛罗亚。只要你们龙包内的看见了，我能打出来的，谁没谁他，谁真你的有，天真假的有，把好的，有路放的，啊，就是啦，你妈就是东西，我有，那我给你啊，就是啦，我你们都有这里的不，但你这时候，这边人家进来就行。就给你保住他为了这个路呢这按照为你看看谁给谁他谁跟你呢这跟你呢不如宝贝如果宝贝那如果宝贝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 谁他你妈谁他你妈门楼吧门楼吧跑呀路路吧跑呀路路吧谁他你妈谁他你妈门楼吧门楼吧跑呀路路吧跑呀路路吧谁他你妈谁他你妈门楼吧门楼吧跑呀路路吧跑呀路路吧谁呢谁家的谁跟你妈妈的谁家的我家的妈妈跟家妈妈的把宝贝路宝贝哎呀路也干部路也是大了要老年辛苦了人家把你带路谁呢谁家的带大的货啊路也快三年级了的看那个国班的人会离婚啊要将没完杀的会离婚都满心里的关心的一时欧洲他里面都不啊不在意都也没到那个国家阿婆家靠中的东西谁家你也骂他的阿婆不都不会
ကတ္တံတိဇိမတိစီယတိတိစီသမတိတိစီဒုတိယပိလာဘုဒုတိယဘုဆိုလို့ရှိရင်ဗာမေယသေယမေယနော်သူရဲ့ယောင်နေကြောင်းဆင်းနေဘလုံးပဲခွဲလာခွဲလာပုံမှန်သလားနေဘလုံးပဲစာနာခံပါလေဒုတိယရဲ့ဖြစ်ပါလားဤဤပြင်းပြင်းယူခြင်းနဲ့ဆိုလို့ရှိရင်စိတ်နေစိတ်ပါမေယစေစေရလေးစေတမြင်မှာပါလေသတ္တံကြမှာပါလေလူလို့ခေါ်မယ်အဲ့တော့စေသားလေးအတ္တကြလေးဒိဋ္ဌိနဲ့ဆိုလို့ရှိရင်ဒီလူကြီးကဲလူကြီးသားလားကြီးပါလားကြီးပါပါဘူးဆိုလို့ရှိရင်အတွေ့အကြုံတွေလူပဲပေါ့ပုံမှန်ကာလတွေလည်းလူပဲပေါ့သူတို့ကလည်းနေရတယ်အဲဒါလို့ဆိုစိတ်ထားလေးသိသိယုံညံ့နေရဲ့ဒုတိယရယ်လားဒီပါဘူးနော်စိတ်ထားမြင်ပါမလို့ကလူတို့ခေါ်ရမယ်အဲ့တော့လူရဲ့စိတ်တွေစိတ်ထားစိတ်တမ်းမြင်ဖို့ခြေလက်ပြလို့တဲ့လူရဲ့အရင်ချင်းသုံးရကိုဘုရားဖြစ်ရတာတမန်ကားရဲ့စိတ်ကကျောင်းသားတို့ရေကိလေသာနဲ့ကျောင်းတဲ့ဘကောင်းမှုကဝိညာဉ်ရောလေကုသိုလ်နဲ့အကုသိုလ်မျိုးတမန်ပြောကြသဘောကလွတ်လပ်နေခြင်းကိုမရှိဘူးချက်ပြရတာမရှိဘူးစိတ်ရောကိုယ်တော့နေကြတော့နေလို့ရတယ်ပြောချင်တယ်လို့ပြောလို့ရတယ်ပြောချင်တယ်လို့ပြောလို့ရတယ်ဆိုတော့အကုသိုလ်ကအလေးပါတယ်ဒါကြောင့်ဘုရားရှင်အကဲခံကြတယ်ပါပသမိကံတိမနောစိတ်ဒီပမာပြောမကောင်းမှုမှာပြောနေမကောင်းမှုမှာပြောနေတဲ့စိတ်ဒီထက်တန်းကြတဲ့စိတ်လားအောက်တန်းကြတဲ့စိတ်လားအောက်တန်းကြတဲ့စိတ်ပါဘုရားမကောင်းပါဘူးဆိုတာမှပြောနေတယ်ဘာပဲနတ်တော်ထက်တတ်နေတယ်ဆိုလို့ရှိရင်ဒီစိတ်ဒီဘယ်လိုနည်းမှအစင်တန်းကြီးတဲ့စိတ်တော့ဖြစ်လားအဲ့တော့ဘုရားတို့ဘဝရဲ့အမြင့်တာယူခြင်းနဲ့ဆိုလို့ရှိရှင်းရမယ်ရည်ချင်းသုံးခုဒုတာဘုကိုကဲပြတ်နိုင်တဲ့ချက်သုံးချက်ပေါ့တူရာတတိမန်တော်ဓမ္မစရိယဝါတော်တူရာရဲ့သံပတိရှိရမယ်တတိမန်တော်တတိရှိရမယ်ဓမ္မစရိယဝါတော်ရတော်ချင်းကိုရှင်းနိုင်ရပဲရေရှင်းဘာကုလို့လဲဘာလို့လူတိသားရဲ့လူတရားဖြစ်လာလို့တံခိုးကြီးရဲ့ဝါတုဖြစ်လာတော့အဲ့ချက်ကဘုရားရေစွာသတ္တိရှိရမယ်ပါကြရသို့ကုသိုလ်ပြုရာကုသိုလ်ပြုရာရေရှင်းမှာရေရှင်းမှာခေါ်ရလူတို့သာခေါ်ရလူတို့သာကုသိုလ်ပြုရာကုသိုလ်ပြုရာရေရင်ပါရေရင်ပါခေါ်ရလူတို့သာခေါ်ရလူတို့သာကုသိုလ်ပြုရာကုသိုလ်ပြုရာရေရင်ပါရေရင်ပါခေါ်ရလူတို့သာခေါ်ရလူတို့သာကုသိုလ်ကံမှုတွေကိုပြုရာမှာရေသာတတ်တိရှိမှာပါခေါ်မယ်ကုသိုလ်ပါလူဒီပါလေနော်သောတာပန်ဖို့ရည်ပြတ်တာဘို့တဲ့ကုသိုလ်ကောင်းမှုတွေကိုတတ်ပြီးရှိရှိယူနိုင်ရမယ်ယူရရမယ်ဇေဝတတိဆိုတာကတည်းကခန့်ရဲတိုင်းရဲတည်းလာမျိုးမဆိုးလို့ဒီညာမှာဘုန်းကြီးပြောခဲ့တဲ့တတ်ပြီးဆိုတာဒီဘယ်ညာမှာတတ်ပြီးရှိတာကိုပြောကုသိုလ်ကောင်းမှုတွေကိုပြုရမှာအတ္တိရှိရမယ်။ဘုဇ္ဇဝါရီတောင်းလင်းကယာမတုတိတာစရှိတဲ့ဗတ္တိယသဗ္ဗံတော်မီသုတိကံဒီအချိန်ကြလို့ရှိတယ်။တလုံးမှာဒီဘဝဒီလောက်ဒီနေ့ကဘဝတစ်ပါးပြောင်းလို့ရတော့တယ်ဆိုရင်အရင်ဒီလေးဒီကြီးဆိုတဲ့အခါကျတော့အာငေရတဲ့ကြောက်တတ်ကြအဲ့လိုဆိုရင်ဖိနေနေတဲ့ဒေနာသနာမကြီးကိုရှင်းချင်းဖြစ်တဲ့သာသနာမကြီးရအာပိစကပြောပါတယ်
มองตาเจ้าจะมีมาในสุยมีมาในเป็นอะไรมีสุยเจ้าจะมีอะไรมาในโอ้อาคุณสุนทรเป็นโอ้อาเป็นจิตจิตวันคุณเยรุญาณมีสุยวันคุณมาจอมมีสุยจิตสาธิตสมาธิโลมรณะสละเลยจิตเอโอ้อาสุนทรสาธิตเยมรณะเยวาสาบาลีสาธิตวาสุมาเจ้าเนี่ยบาลีเนี่ยเพื่อเพื่อนในเรื่องสละเลยจาริน้องสาธิตยาลามิสุริยคานายาลามิสุริยปุจเจียยามาเปปัจเจียชิมาเปน้องต้องปุจเจียปุจเจียมาปุจเจียเนี่ยปุจโจอาบุไลมังคะทานติติสุริยเจียมีมาเนี่ยเวลาที่มีเจียจำนั้นสุริยปริมาเนี่ยติติจีวะจีวะมาปุจจังสุริยามีสุริยဘဝတခုခုကိုသင်္တိခြင်းဒီဧကံကြောင့်ရှိရပဲဆိုရင်သုကတိဘဝကိုသွားပါဘယ်တော့ခိုင်းသုကတိဘဝသုကတိဘဝကတော့သုကတိလို့ခေါ်ရလို့နောက်တွဲဖက်ပြီးတော့၃ညအာလူကြောင့်ဒီဘဝကြီးကောင်းတဲ့သုကတိသာပါစေမပြောဘူးလားသုလည်းကောင်းမပြောဘူးလားသုတိဆိုတာကောင်းတဲ့ဘဝလားကောင်းတဲ့ဘဝကုဏ္ဏသာသမီးတွေကတို့ချင်းချင်းအပြင်းနေကြအမောင်သာသမီးဒီဘွားကလည်းဘွားတို့ကိုကြောက်မယ်ဆိုရင်အသင်္သာသမီးတွေဒီဘွားကလည်းဘွားတို့ကိုကြောက်မယ်ဆိုရင်သူကတိဘဝကိုသွားပါတို့သွားခိုင်းတဲ့သူကတိဘွားကိုဘယ်ရဘလို့ဘွားမျိုးလဲလို့ကြည့်လိုက်တဲ့အခါကျတော့တို့ညီညွတ်တဲ့သူကတိဘွားဒီလူဘဝပြောပါဦးလူဘဝပါလူညာတို့ဘာလို့လက်ကြည့်ရလို့ကြည့်ကောင်းတဲ့သုတိရတယ်လို့မပြောဘူးလားအဲ့ဒါလည်းကောင်းတဲ့သုတိဆိုတာဘယ်ဘဝလဲလူဘဝပါကြောင်းနေတော့ဖြစ်တယ်လူညာနဲ့အားကြောင့်တည်းရလူဘဝလူဘဝကအားကြောင့်လူဘဝဒီသိကောင်းတဲ့ဘဝပဲလူဘဝကိုရောက်တာဒီကောင်းတဲ့သုတ္တတိကိုရောက်တာပဲအဲ့ဒီဘဝကိုသွားလို့သရုပ်တိုင်းတို့ညာတွေညီညွတ်ညာဘာလို့သရုပ်တွေညာကလောတာမှာလူဘဝကိုအပြတ်နေတာကလေးလို့ခေါ်ရင်းကြည့်လိုက်တော့လူဘဝဒီကုသိုလ်ကောင်းမှုတွေကိုပြုနိုင်တဲ့ဘဝကုသိုလ်ကောင်းမှုတွေပြုနေတဲ့ပြုလို့ပြုနိုင်ရောဒါနကောင်းမှုကိုလည်းလူဘဝမှာပြုဝေရတယ်ဒီနာကောင်းမှုကိုလည်းလူဘဝမှာပြုဝေရတယ်ဘာသာကောင်းမှုတွေလည်းလူဘဝမှာပြုနိုင်တယ်ကေဘောကလည်းဒီသာနာတော်ကလည်းအကုန်လုံးကိုလည်းပြည့်စုံကိုလည်းပြည့်စုံသူမှလည်းပုံစံမှန်နေနဲ့အခန္ဓာလေးနဲ့ဆောင်းရုံလေးနဲ့ဖေးရံလေးနဲ့အကုန်မှလည်းဗာလေးအလုံးဖြစ်နေတာလို့ဆိုတော့လူဘဝမှာဘယ်လိုအလုကံကပြုဖို့ဆိုတာလွယ်ရဲ့လားလွယ်ဘူးလူဘဝမှာသူကံကပြုနိုင်တယ်ဆိုတော့ငါဘဝမှာပြုဖို့လွယ်ရဲ့လားငါဘဝကပြုဖို့ခေရင်ကြောက်တော့သမားမြေတို့ကြီးလူဘဝဆင်းလာကြအရှင်ဘာကတော့မင်းလူလုံးကဣဇင်းနဲ့ဒီသုံးအပ်တော့ရှိတဲ့ဒီကလူရဲ့ကိုတော့မတူကြတော့ဘာလို့လဲဆိုလို့ရှိရင်ဒါနအကောင်းမှုကိုပြုခြင်းလို့လူဝါဒီဒါနအကောင်းမှုကိုအားပါတရားပြုနိုင်ရင်ဒါနအကောင်းမှုကိုပြုနိုင်လို့ဒီဟာအကောင်းမှုကိုလည်းပဲဒုက္ခစွာပြုနိုင်တယ်ဘာမှအနောက်ဘက်မရှိဘူးဒုက္ခကလည်းဘုရားရှင်ရဲ့ဒီလားတောက်ပြင်ပဲဆိုလည်းပဲဘယ်ဘဝကကောင်းတယ်ဘဝကကောင်းလို့ပါဝိယနာဂာလသဗ္ဗိจิตသူတော်ကောင်းဒီပါတိจิตနေကာလူလောကမှာလာပြီးတော့ကုသတိဆောင်လို့ရဘာဝနာကောင်းတွေကိုပြုမယ်ဆိုရင်လည်းသူဝါဒီရဲ့ပြုခွင့်ရှိတယ်ပြုနိုင်တယ်ခွင့်ရည်တော့ပြည့်ရှိပါလူတိုင်းလူဒီလာသောတိုင်းသောတရားတော်ကိုအားလုံးကျင့်နိုင်အားလုံးနိုင်ခွင့်ရှိနေတယ်လို့
တချို့တချို့မကြည့်လိုက်ရင်လည်းကာနာအကောင်းတို့မပြင်းရဲဘူးတချို့ဘုန်းကြီးတို့လည်းဒါကြီးဘုရားမှာကိုကြောက်နေတယ်ဆိုတဲ့လူမျိုးအတွေ့ဘူးလားမရှိဘူးလားရှိပါရဲ့ဘုလိုရဲဘူးတော့ကုံမမကြောက်တယ်ဇောမမကြောက်တယ်ကိုယ်သုံးနေရမှာကြောက်အနောင်ကြီးအသက်ကြီးတဲ့ခါကျဘယ်နဲ့လုပ်လဲလိုအပ်တဲ့အချိန်ကကြာရင်လည်းဘယ်လိုများချမလဲသာဓုကကြောင့်ရေကာနာကောင်းကိုမဖြစ်ရဲ့ကိုကျေဇုံနာမယောတိလမစောက်ရေဘူးအဲဒါလိုမျိုးလေးတွေမရှိဘူးလားရှိပါတယ်။အာဟုသောပါတိလသောပါတိပရိသမာကျောင်းတွေအယောကကျမကျောင်းတွေသတိပြည့်အကြောင်းမျိုးမျိုးနဲ့ကြားပြီးတော့တိလကောင်းကိုလည်းရှောင်တွဲနေကြဘာဝနာကောင်းတွေကိုပြုနိုင်တယ်ပြုခွင့်ရှိတယ်တရားလုံးကိုအားထုတ်ရဆိုရင်လောကသွားကြိုးပမ်းတာအားထုတ်နိုင်တယ်။ဒါကြလို့ကျိုးများကိုလိုတွေ့ရတယ်တရားမထိုင်ရဘူး။တရားလုံးကတရားတော်မှာတော့သင်ကြားပြီးတော့ကြောက်တယ်။ဘာကြောက်တယ်လဲ။ရောင်းမှကြောက်တယ်လို့ပြောတာ။နော်။ထိုင်အောင်ထိုင်ရတယ်တရားအံတော်တယ်ဆိုတာတရားထိုင်အောင်ညီလို့တန်းတယ်ဆိုတဲ့ရှိဘူးလား။ရှိပါရဲ့။အဲ့ဒါကုသိုလ်ကောင်းမှုတွေကိုပြုရဲတာလားပြည့်ရဲတာပြည့်ရဲတာပြည့်ရဲတဲ့အတွက်ကြောင့်သူ့ဘဝကြီးအနှစ်သာရသာမရလိုက်ဒီတော့ပြည့်တဲ့ဒုက္ခရဲ့အနှစ်သာရကိုယူခြင်းနဲ့ဆိုရင်ဒုရရေစွာတတ္တိရှိရတယ်ဘာရှိရရေစွာတတ္တိရှိရတယ်ဒါဆိုကြည့်ကုသိုလ်ပြုရာကုသိုလ်ပြုရာရေခြင်းမှာขอยะดุโลกาขอยะดุโลกากุโดปิยะกุโดปิยะเยเยมาเยเยมาขอยะดุโลกาขอยะดุโลกากุโดกามุโดปิยะมาเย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 อิมะตาเมบาขอเมดุโลกาดุโลกาเมดานะกามุเนสัยยะสินตันโหญิติติยะเมดิบากามุเนสัยเนสัยทะลิမြင့်တဲ့စေရမယ်ဘာဝနာကောင်းမှုကိုပြုနေရတဲ့မကောင်းတဲ့စိတ်တွေထွက်ကြကစေကစေတနာကောင်းတွေဖြစ်ပေါ်စေရမယ်စိတ်နဲ့စိတ်ကအစိတ်တမ်းမြင့်မှလူခေါ်လေဒီချက်ကိုဘုန်းကြီးပြေးတာရေမမေးလိုက်နဲ့စိတ်နဲ့စေတာစေတမ်းမြင့်မှဘာခေါ်မလဲစိတ်နဲ့စိတ်ထားတဲ့စေတမ်းမြင့်သူကိုပြုရတော့ဒါနာရဲ့သီလရဲ့ဘာဝနာရဲ့ဘုရားပြည့်ရဲ့ကုသိုလ်တွေဒီစိတ်ဓာတ်စေတန်းကိုမြင့်တင်ပေးနေတာနှံ့ညောနေတဲ့စေမပိတ္တမကန္တမပိတ္တမလူမြင်တဲ့စေကနှံ့ညောတော့နေတဲ့ဒီစေပစ္စည်းဥစ္စာပေါ်မှာလူမြင်ပစ္စည်းဥစ္စာတွေပေါ်မှာတက်မဲ့ဆွဲလာနေတဲ့စေကုံမာခန်းမှာကြောက်တတ်နေတဲ့စေစိတ်ဒီဘယ်လိုပဲတိုင်းသူ့လိုက်တဲ့စိတ်ပြီးလူနေတဲ့စိတ်နဲ့ရှင်ကြီးပေါ့မပွားဘူးလားပွားပါရဲ့ပွားနေပြီးလူနေတဲ့စိတ်ပြီးလူနေတဲ့ပုံပေါ်ရဲ့စိတ်ဒီခုနကနှစ်မျိုးတုံ့လို့ဖုံးနေရုပ်သာဒီစီပေါ်မှာတွေ့တာမှန်တာမှုတွေဒါကိုဖြတ်တောက်လိုက်ပါလေဆိုတော့သူ့စိတ်ဒီကောင်းတဲ့စိတ်ပဲကိုကြောင်းသွားဘလူကျေမပေးတဲ့ကိလေသာတွေကိုနိုင်နေလိုက်တဲ့အတွက်ကြောင့်လို့စိတ်အောင်မြင်ဖို့ကိုလည်းမရဘူးလားမရပါဘူး။ဒါသာသာဆိုတာလည်းဘုန်းကြီးတို့ဖိတ်ပေးရှိတာ။ဒါနာကုသေတာကိုတနာလုံးနိုင်ရတဲ့ကိလေသာတွေရင်ဆိုင်ရတယ်။ဒါကအောင်မြင်လိုက်ပြီဆိုလို့ရှိရင်သူ့စိတ်ဒီစိတ်တမ်းမြင်ပါပြီ။တစ်ချက်တော့အောင်သွားပြီပေါ့။ဒီလာကောင်ဘုဇလာဒီကိုလည်းနှိတ်ကိုမြင်ကြည့်အောင်သိသိလေလာစားကြပါလားဒီလာတော့အမှန်ပြောရင်ကိုယ်နဲ့နှုတ်ကိုချိန်ပြီးကိုယ်နဲ့ပဲမောင်းတာဒီဘလို့ပြောင်းနှုတ်ကလည်းမကောင်းတာဒီမပြောပြအောင်လိုအပ်သေးတယ်ဒီလာကချိန်ပြီးအစောလေးကဒီဘုန်းကြီးတို့ပြေးလာခိုင်းပတ်ပြင်းလာတဲ့ကမ္ဘာဒီလာဘာသာတိဘာသာအယူအဒိလာကလည်းအယူကလည်းသုံးနေသာသာလားကြောင်းပြမယ်ဘုရားသခင်ကြောင်းလေအယက်ဒီသာမသာသာဆိုတာဒီကိုယ့်ရဲ့
那五爷不配的呀，把那把那的过年那年嘛，把配的那个都是水果配的木罗叶啊，罗布比那晚上来木头罗叶就是水缸皮布配的牛嘛，喏，过年那年年纪嘛，比说也是年纪不罗布嘞，大家比那高木比那骨头多嘞，就爷爷们就奶奶们。那时候那个朋友帮忙不多帮忙搞不多几年帮忙是哪里谁个有名给你的帮忙是哪里帮忙你谁个有名给你的谁个有名给你的谁个有名给你的阿姑祖一类哪里我们这边的谁个有名给你的谁个阿姑祖的我们这边的高的阿姨们的阿姨们的阿姨我们并不是那里爸爸的谁呀谁并不是那里爸爸的父母爸爸的高母啊谁呀我们并不是那里的家母的呀老板说他们话里听为不行啊听嘛听你们问题我看他们为什么都在心里看他也有多么高我的我看他们为什么你们爸爸的谁个有年的啦？给俺有骨头高木嘛，年方大地，不稀得都掉地，不浪费你修啥的，这种这种，养个啥的不浪费你，你忙得过的不浪稀的稀的，骨头嘛有年骨头年都给谁的谁家，谁家的啦，奥干家啦。那位朋友都把家的这个嘛，谁的谁家，谁家的我的。业绩，大家都业绩，我都在这样的做了，骨头就亚嘛，也算大的，心里亚没。那这些朋友都干不过，因为嘛的，大的这样，大的蛮多，大的亲亚没，大的亚。都那些算大的亲亚没，大的蛮多，大的。心安慰如果你安慰他那里有人都熟悉的地的压迫都孤独有压门卫吧好压孤独的孤独有压门卫吧好压孤独的孤独有压门卫吧，好呀，路路的，骨头高木别个有个门卫要把他的，骨头高木别个有个年人的力气得把他的路路跑开，喏，今年嘛的力蛮多的，的力是啊的，主要的把业绩。这里业绩，我一到哎呀嘛，这里新年，白年嘛的时候，这里不记得多的嘞，嘛后年来我个计划很多的，不记得喽。哎，到当年了嘛，白年里的这些朋友，这里这里是不是？这里不一样了，就修了。这里不一样，这里不一样的是啥呢？这里路路啊，路路啊。这一块里面记不记得这里多大的人家妈的时候计划一下计划一下都得呀都得将来的这里多大的希望想一下的这里西亚美人家的亚妈的这里西亚美不都有亚妈的这里西亚美咱们没呀要么都得在都得呀没得的好没法的都要改的嘛就没的。就要是没给他的都没的都是也爱的我都理解嘛的计划。人家的给你家嘛的这里的企业都没得给都得麻烦你不。所以说啥的给你家的这个健康的你企业不。啊这就啥的这个这把也慢慢慢慢也。哎
จตนาปัจจัยสาริปิริปัญญาญาติကိုကောင်းတဲ့အထက်ပခါဘူးကျက်ပြီးမိသွားတယ်ပတ်ပြီးမိသွားတယ်ဆိုလို့ရှိရင်သူတည်ရတဲ့တရားကြီးအပေါင်းချကြရပါဘူးဗျာတတိယဆောင်မဲ့ခြေကြီးကသူ့မိမိလို့အဒီမေကောင်းဒီပါလေဘလို့ကြားပဲဆိုတာမိမိလို့ဘာကြားပဲဆိုတာမိမိလို့မိမိရဲ့ကစားမလို့ဒီလိုရှိပါတယ်တိုးတက်မှုရတာမရပါဘူးကိုယ်တော်ကြီးကမှကြည့်လိုက်မယ်ဆိုရင်လည်းကုသိုလ်ကောင်းတွေကိုပြညာမှာဘယ်လိုကုသိုလ်ကောင်းတွေနဲ့ယဉ်ကျူးတတိရှိမှဖြစ်တယ်ကုသိုလ်မှာတတိပြီးအခရာပဲကုသိုလ်မှာတတိပြီးဤကပဲကုသိုလ်ဖြစ်ရတယ်ဆိုတာဒါကကောင်းမှုကိုပြုနေရတယ်ဆိုတာဒီမိတယ်ဆိုတာမမိတယ်ဆိုတာမိတယ်ဆိုတာအစောကမှမိတယ်တော့သူကိုယ်တိုင်ညာဘူးကိုကိစ္စကိုလုံးနဲ့ကိုသားရဲ့သမီးစီမကြီးနဲ့ပဲအတတိယနေ့ချိန်ပုံသွားသူကအောင်ရဲ့ဘာသာကောင်းမှုတွေပြုအောင်လေကိုယ့်ဘက်သွားတဲ့ကုသိုလ်ကောင်းမှုတွေပြုရဖို့လေတို့တတိမရတဲ့သူတွေအများကြီးမရှိဘူးလားရှိပါရဲ့ဗျာဒါနာပြုဖို့မေးပါအာဇုညာတိလတ်ဆောင်ဖို့မေးတယ်တတိငါ၆ပြည့်ရှိပြီဘုရားတရားမှာမရောက်သေးတဲ့လူတွေလည်းအများကြီးပဲ။နော်။ဘာဖြစ်လဲကြတာတော့ဆိုလို့ရှိရင်တိရဆောက်ဖို့ကိုမေ့တယ်။အာဒီလေးဘာမင်းရဲ့ဥပုံတွေပဲအလားကြီးပဲလားပဲဆိုတာကမှပြည့်မြတ်တဲ့လူတွေလည်းမများဘူးလား။မများပါဘူး။တိရဆောက်ဖို့မေ့နေတာ။ဘာဝနာကုသိုလ်ဘာဝနာကောင်းမှုကိုပြုဖို့ဆိုတာလည်းမေ့နေကြတယ်။အတရားတော့ကိုအားလို့ရအောင်ပဲ။အိုရတာလည်းကျုံနဲ့ရှင်းသွားလေကျမ်းမာနေတဲ့ချင်းရှင်းနေရတဲ့ပြည့်တဲ့ချင်းဒီချင်းဒီကံမျိုးမှာဇီဝကျင်နေမျိုးမှာတရားလို့ကိုအာရုံဖြစ်နေတရားလို့ကိုအာရုံရမယ်ဆိုတာကိုမိနေတာလေရှိတယ်ကမိနေလို့ရှိရင်ဘဝတန်ဖို့တက်လာတာနေကြွားနေကြွားပါတိတာလေနော်ဧရာဝတိကဘောတံဘောစေတံညေဇေဘောတံမေမယောရှိနေရမယ်ကုလိုပြညာမှာမေမပါလေလူကောင်းမယ်ဘယ်လိုကုညာလို့အားလုံးကြတယ်ဆိုရင်ညာပါလေပလိပဲပေါ့ညာတော့ဘုရားရှင်ပေါ်တဲ့ဒီ55နှစ်55ပါးအတိုင်းအပေါ်ကြလေတရားသမားတွေတပါကနာဘောစေတံမေလောဝိကာတိဘိက္ခာသုံးလုံးဤကံအဖြစ်ဤကံနာယညောင်များသောသောဒီရသမားတွေကိုအချင်းချင်းကတစ်လုံးနဲ့ပြောမယ်ဆိုရင်တတိယညာဣဒ္ဓကသောရဲ့အဆုံးပြပါတရားတတိယညာရသောဘုရားရှင်ပေါ်တော်ကြီးခေါ်ကြလေးတရားတော်ရဲ့အမေချုပ်ပြပါတရားတတိယညာတတိယညာသံဃာတိလိုက်အဘဝရိနာဝိကွေသဘာဝိနာရသောများပြတာသောမိမလျောက်တော့ပေါ်မစားကိုယ်တော်ကောင်းတွေကိုပြည့်ကြဗမိတတ်တဲ့ဗမိတတ်တယ်တို့ညာသောဉာဏ်ရှိဘုရားဉာဏ်ရှိဒီပဲတတ်တော်သင်္ကြန်ဤသင်္ကာလမှာနေတိုင်းနေတိုင်းတော်တော်တတိပေးတယ်အပ္ပမာနေလားသာပါနေလားအဲ့ဒီစကားတွေဘာလို့ပဲစကားတွေဆိုရင်တတိပေးတဲ့စကားအဘိနောဘိကတော်ကတည်းကဘာပြောပါသောတော်ပိဋကသံဃာတိချိန်ပါပါလေတဲ့အတ္တမဉ္စနာသာမတိသာလို့ပြောတော်ပါလား။ဘာလို့ပါလား။တိပိသွားလေ။ဗမိမလျောပမောမသာလေတိတရားရှိနေရမယ်။အမြဲတမ်းဘုသူကောင်းမှုတွေပြုဖို့တတိရနေရမယ်။ယံတတိဘပြင်းခါမကောင်းမှုတွေပြုဖြစ်လေ။ဒီနေ့ကဘာသာဝင်ပြည့်ဖို့မိသွားတယ်။တောင်မြဲတဲ့ဘုရားမမိတ်ပါလျော့ပြန်ကြောင်းသိစေရ။ဒါနာကောင်းမှုကိုပြညာပါလေမမိတ်ပါလေဒီပါကောင်းမှုတွေပြုဖို့လည်းမမိတ်နဲ့။တရားတော်အားထုတ်ဖို့လည်းမမိတ်နဲ့။တတိမန်တော့တတိရှိရမယ်။တတိချက်ကဘာရှိမယ်။ရေစွမ်းတတိရှိရနေချက်ကသတိရှိရမယ်။သုံးချက်လူဝိုင်းရဲ့ဘာသာကိုရယူနိုင်လို့ဆိုရင်
ယမစရိယဝါဒဇတောတိကိုကျင့်တမ်းရမေပါကျင့်နိုင်မေသို့ယက်ကျင့်ကြာကြာကျင့်နိုင်ပါခေါ်ရလူလို့သာယက်ကျင့်ကြာကြာကျင့်နိုင်ပါခေါ်ရလူလို့သာญาติญาญาญาติญาญาจินัยมาจินัยมาขอญาติโลกาขอญาติโลกาญาติโตจินโจจินัยมาปาคอมเนโลกาญาติเกบอยโนบลาจินัยมีได้จีบอจินัยนี้รู้สึกจริงดูไม่ปีกะเลยอะตวยจริงปอมละนะดูเนประตูละတကယ်လူများဘုဖို့ဆိုတာဒီသူညက်တဲ့အချိန်ကိုဘလောက်ကျင့်တယ်ကောင်းတဲ့အချိန်ညက်တဲ့အချိန်ကိုသူဘလောက်အားထုတ်နိုင်တယ်ဘလောက်တော့မှကျိုးသာများသာသူကျင့်နိုင်မလဲဆိုတာနဲ့အတိုင်းသာမကျင့်နိုင်ရင်သူမကျင့်ဘူးဘယ်လိုမှမဖြစ်ဘူး။ဒါကျင့်ရမှာညက်တော့အချိန်ရှားများကိုကျင့်နိုင်ရမယ်တဲ့ညက်တဲ့အဖြစ်ဆိုတာလည်းညက်ညက်ဆာသာသူလူဆိုင်ကြမဟုတ်ဘူး။ဘုရားဘုရားပေါ်တဲ့ကုသိုလ်ကောင်းမှုတွေကအကျဉ်းဆုံးပဲလို့ရှိရင်သုံးမျိုးပဲရှိပါ။ဒါနရဲ့၊သီလရဲ့၊ဘာဝနာရဲ့တက္ကံမျိုးပါရှိသေးတယ်။ဘာမှမရှိဘူးတော့ဒါနကောင်းတဲ့အောက်ကနေပြီးတော့မျိုးမျိုးကောင်းတဲ့ကလေးတွေပွဲသွားတယ်လို့သီလဆိုတဲ့အောက်ကနေပြီးတော့ဘာမှသီလ၊ဇိမသီလ၊ဆရာဆရာတရားတွေကျေတာတော်လေးပဲ။ဘာဝနာဆိုတဲ့မြန်မာသမထဝိပဿနာကမ္မထပြုလို့ဒီပါသွားနေ။လူရင်းချင်းဆုံးလိုက်ပြီးတော့မျက်တဲ့အကျင့်ဆိုတာဒီဒီသုံးမျိုးပဲရှိ။ဒါနသီလဘာဝနာတရားကြီးရဲ့သာသနာဒီဒီသုံးချက်ဘုရားသာသနာဘုန်းကြီးတို့သိတယ်ပေါ်ကြလို့ဆိုလို့ကြည့်ရင်ဒါနသီလဘာဝနာသာသနာကောင်းမှုပြုကိုလည်းဉာဏ်တော်များအဆုံးမသီလကောင်းမှုလည်းပဲဆုံးပါတယ်ဘာဝနာအထုပ်ကိုလည်းဆုံးပါဘုရားအဆုံးမသည်သာသနာဆိုတော့သာသနာရဲ့လုပ်ငန်းစဉ်သည်ဒီသုံးခုပဲရှိပါလေဘယ်လိုရှိလဲသုံးမျိုးပဲရှိတယ်ဒါနသီလကုသိုလ်ကောင်းတွေပေါ်မှာလာဖြစ်နေတယ်။ယသာမျက်စိရဲ့သုံးပါးသာသနာရဲ့ဒါနသာသနာကိုဆိုသည်ဘလောက်ကြည့်ကြည့်လေ။သာသနာပြုသုံးပါးတဲ့ဉာဏ်ကကိုယ်တော်ကားတော်ကလေးပေါ့။တော့အာနိမတ်ကဘယ်လိုမှမကောင်းလို့လူကြီးဒါနတတ်မှာအာရော့နေပါလား။အာရော့နေတာလေ။ဒါနကောင်းမှုကိုလည်းပြုရမယ်။ဘုရားရှင်ဘုရားတန်ကြီးဘုရားဆုံးပါလေသီလသာသနာသီလလေးသာသနာလေးဘုရားဆုံးပါလေတော့သီလလေးမပါဘူးလားပါပါဘုရားကဲဒီသာသနာလေးနဲ့ဘုန်းကြီးပြိဿာမှာတည်ဖို့ရှိဖို့မလိုဘူးလားပါပါဘုရားတို့လေသာသနာသာသနာဆိုတာဒီကြောင့်ကဘုရားရှင်စီတို့တွေကိုကြည်ကြည်တော့ရင်ကြသာသနာနဲ့တွေ့တယ်သာသနာနဲ့တွေ့တယ်ဆိုတာဒီဒါနကောင်းမှုသီလကောင်းမှုဘာဝနာကောင်းမှုတွေကြီးကျွေးဖို့ရှိမှသာလေပါလေတွေ့မယ်သာသနာနဲ့တွေ့မယ်ကုသလမဒါနကောင်းမှုတွေသီလကောင်းမှုတွေဘာဝနာကောင်းမှုတွေဒီမှသာလေသာသနာကြီးပဲတော်ပါလားတော့ပြင်ပကဆောင်းရောင်ဖြစ်တဲ့ခန္ဓာကြောင့်ကဘုရားကြီးဘလောက်ကြီးနေကြီးနေဘလောက်ကြီးနေရှိနေကိုယ်ကသနာဒါနသီလဘာဝနာဒီသာသနာလေးမတည်သေးဘူးဆိုရင်ကိုယ်ဒီသာသနာနဲ့မတွေ့သေးဘူးသာသနာကိုယ်တည်းမဟုတ်ဘူးတော့သာသနာလေးတကယ်တွေ့တဲ့သူတွေကုသိုလ်တွေကိုကြီးတွေ့နေတဲ့သူညာကင်းခြင်းဖြာရာကိုကျင့်နိုင်ရမယ်ညာတော့ကျင့်နိုင်ဖို့ကျင့်သုံးနိုင်ရမယ်အလူသာသနာကိုလည်းပြည့်ရရမယ်တဲ့ဒီပါကောင်းမှုတွေလည်းသတိရဲ့အပေဘာဝနာပြတည်တဲ့ဝါညာရဲ့အမေ
他们路的路途跟下过的山东的一路地方都挖都压了啦都挖的路途白的压力大地都给那把老娘把挖的那都给老娘那把的你记得你那时候我有单机房也得接待单打机人家的爸爸的心里有什么心里有什么给他的心里啊现在我给他的是他的心里我们要心里啊不记啊不记啊我跟他们两个人给他呢对吧把我呢一切的地方有就这样的这东西谁的谁家的谁家的那地方谁家的我的谁家的家的我的东西都来哪些东吧不多去哪吧也算他的一些啊没发现没也算他的一些啊没这地方都这地区没到这个要么是要挖到要到建国建南亚没给建南亚没有建南亚没发了吧建南亚朱南亚他的国家的时候你朋友对他的手机都不爱家的你刚刚的那刚说的那刚刚的那给一年啊这个人刚才刚才不刚才不都刚才这个都过满的一年的七个都你要到今年我今年都爷爷爷爷爷不都刚才不这个都刚刚唱花路下来的风啊都不敢当他妈压拉压保安路看啊就是呀都骂他路去走来吧敢当他妈压拉压保安路看啊就是呀都骂他路线都来吧路线都来吧老板他把我从路线底下给你路线压路给他他如果是他走了吧他他们那个他的朋友你的镜头干嘛进来游戏又就恐怖吧为啥你的心里压力过去吧你那样的非常牛牛不是吧都说别在西藏的话都得在西藏的话啊都说别在西藏的话都干嘛嘛你那样的都得干嘛嘛嘛你那样的啊你那样的你心机的想嘛你那样的想的想别非常非常的想的都干这个那样不是吧我一种非常的不用啊我也是在那里用的非常激烈在那里用的其实在那里妈妈那他来的都得交给你的激烈的你的对你家的推上的话如果你推上的话请记得如果他的如果他的如果要去我的推上的话去刮过请你家的都得呀如果要去我的话我有多少敏感高吗像刚才的说的这里我就会在于高铁的地方高铁不如的就言干所以给那家的话你不要忘了对上去了你刚刚了干所以我也想了刚刚了干所以但是现在也非常关注这样的时候干刚了干所以干所以当干所以的话你看话你不要继续的去过半年的今年的地中的就是要过半年的呢如果过半年的就看了过压力压力不搬山压力哪里保安的看哪哎呦被他把搬压力路过的了不休了该不搬山压力压力都看哪的了也不休了他那里有别的样子都养的是吧他就是养嘛哦他妈都没就是养嘛我往家里你看了样子
ပေါင်းတဲ့နေရာမှာသုံးချမယ်ဆိုရင်လည်းဒီလေးတစ်ချိန်တည်းပြည့်စုံပါမယ်နေတဲ့နေရာမှာပေါင်းတဲ့နေရာမှာသုံးချမယ်ဆိုရင်လည်းခန္ဓာကြီးကြီးပြိုွဲပြည့်စုံပါမယ်ကောင်းတာလုပ်ရဲ့ပြည့်စုံမယ်မကောင်းတာလုပ်ရဲ့ပြည့်စုံမယ်ကောင်းတဲ့သူတွေကဘဝဒီကိုချုပ်တည်ရပါတယ်မကောင်းတဲ့သူတွေမရဘူးလားတရားရဲ့ခန္ဓာလေးဒီကဒီပစ္စည်းနဲ့ခန္ဓာလေးကနေမေတ္တာကဘာထုတ်မယ်လဲ။ကြံကြည့်လိုက်ပေါ့ကုသိုလ်ကောင်းမှုပဲယူစရာရှိအကျိုးရှိတဲ့ဓမ္မတွေကိုပြုမယ်လို့ပဲကောင်းကျိုးပြုမယ်လို့တွေကိုသုံးမယ်။ကံတော်တော်ရလာတဲ့ဘဝခန္ဓာဒီဘဝရဲ့ခန္ဓာကိုလည်းကောင်းတဲ့နေရာတွေမှာသုံးမယ်ဆိုရင်လူဖြစ်ကြုံတတ်တယ်သလုံးပါအဲ့သလုံးပါဘုရားကိုယ်တော်ဒီတဲ့သလုံးပြီးပါပြီဆိုလို့ရှိရင်ခန္ဓာနဲ့ဘဝကိုသုံးတာလားရှုံးလိုက်တာရှုံးတာလားပြတ်တာလားရှုံးတာလားရှုံးတော့ရှုံးတာလည်းမများပါဘူးလားများပါဗျာများလေဘာကုသိုလ်ဘာကောင်းမှလည်းမပါလိုက်ဒါနဲ့ဘုရားတိဘောဘုရားရဲ့ဘာမှမဟုတ်ကဘာနာသာဝီလာဝိသလုံးရဲ့ဘာလို့ဒီကုန်းချုပ်ဘဝကြောင်းဘဝတကူရတဲ့ဘဝဒီတောင်းလို့ရှိသေးလားရှိပါဘူး။တူရတဲ့ခန္ဓာဒီတို့ပဲအကျိုးပြုသေးလားရှိပါဘူး။ပြီးတော့ကံကောင်းကံကတူရတာလည်းဘဝနဲ့ခန္ဓာကိုအကျိုးရှိရမှာသုံးမှတာလေလူဖြစ်ကြုံတတ်မယ်။တော့အဲ့တော့ဒီကြိုးစားအောင်တန်ဖိုးရှိတဲ့ဘဝရှိအောင်ဒီကံကတော့သုံးချပေါ့။ဟုတ်ပါဘူး။တရေတရေဘဝရောဒီကံကတော့သုံးချနေရ။ကောင်းတဲ့နေရာမှာသုံးတာလည်းရှိတယ်မကောင်းတဲ့နေရာမှာသုံးတာလည်းရှိ။ခန္ဓာရဲ့ဆိုင်တွေသုံးလို့ပြီးတော့သုံးဆွဲတာခန္ဓာကြီးအာခေါ်ဆွေရုပ်ပြီးတော့တရေတွေမှာပြည့်စည်ပါ။အဲ့တော့ညာတဲ့ဘဝခန္ဓာလေးကညာအညက်ရတဲ့ကလေးကတော့လို့ပါ။အဲကုသိုလ်ရတယ်ဆိုရင်အညာရတယ်ပေါ့။ကုသိုလ်မရရင်ရှုံးသွားတယ်ပေါ့။တတိယတိဘုန်းကြီးတို့တွေ့ကြည့်တယ်ဟောဒီ24ရက်ကြီးတရက်တရက်ကြီးတရက်ခြေရမကုန်ဘူးလား။တတိယကုန်သွားတဲ့အချိန်ကပါပြန်တွေ့ကြည့်လိုက်ဒါဒီနေ့ပါရတယ်လေ။ဒီနေ့ကပါရတဲ့လို့တဲ့ကလေးပေါ့။ကုသိုလ်ကောင်းမှုညာညာလုပ်တဲ့ဆိုလို့ရှိရင်ဒီနေ့ဒီတော်ဘုရားရဲ့နေကောင်းတဲ့နေရာမှာခန္ဓာကိုသုံးနိုင်တဲ့နေပေါ့ဘာကုသိုလ်ကောင်းမှုကမပြည့်ဝတဲ့ဒီတိုင်းပဲဘေင္စားကတည်းကုံသွားတယ်ဆိုလို့ရှိရင်အဲ့ဒီနေရှင်ရဲ့နေပါရတဲ့နေရှင်ရဲ့နေပါရှင်ရဲ့နေကြီးများလာလို့ရှိရင်ကျောင်းလုံးတွေတလားပေါ့ဆက်လာလို့ရင်တနေ့ပေါ့တနေ့ပြီးတနေ့နေသွားလိုက်တာခန္ဓာရဲ့တဏ္ဍာကဘုရားဘဝတဏ္ဍာကတော့ရှိတော်လုံးရှိမှဖြစ်နေတာပေါ့။ဒါနဲ့ကြာထဲမှာကိုရသွားတာယူသွားတာဒီအကောင်းကြီးဖြစ်ဖို့မလိုဘူးလား။မလိုပါဘူး။ဘောက်တာလေးယူရယူသွားတယ်ဆိုလို့ရှိတော့ရှုံးတာမြတ်လား။ရှုံးပါဘူး။ရှုံးနေ။နော်။ကံတော်ရလာတဲ့ဘဝတဲ့ခန္ဓာကိုလည်းပြည့်စုံရမှာတော့ပဲ။လူတရားတွေတို့ဖြစ်လာပြီးဆိုရင်လည်းပိုင်ဆိုင်ရရှိလာတဲ့ပစ္စည်းဥစ္စာသူတို့ကောသူတိုင်းရတဲ့လူကိုယ်တိုင်းရတဲ့ဘဝဖြင့်ပိုင်ဆိုင်တဲ့ပစ္စည်းဥစ္စာတွေကိုစီကုန်ကရှိလာကြလေ။အဲဒီတရားတွေစားများတွေဝတ်စရာတွေသုံးသွဲတရားတွေနဲ့လူတိုင်းလူတိုင်းမှာရှိဘူးလား။ရှိပါဘူး။တရားတွေရတဲ့ဆိုတာလေးလေကံကောင်းလို့ရတာကံဆိုးလို့ရတာသုကံကောင်းကောင်းပါသာသာပါယတနာညာယတနာစီသိမ့်ညာချမ်းသာစီသိမ့်ညာချမ်းသာအကျိုးရှိရာအကျိုးရှိရာသုံးပါးသာသုံးပါးသာလူဖြစ်တုံလည်းပါလူဖြစ်တုံလည်းပါကံကောင်းကောင်းပါကံကောင်းကောင်းပါယတနာညာယတနာညာစီသိမ့်ညာချမ်းသာစီသိမ့်ညာချမ်းသာโยชิยาโยชิยาตุมาตาตุมาตาลุจิตงละบาลุจิตงละบาไตสัญญาจิตาเรสีเสญชาตาเรปิสิอุสสาเรเปญญามาต้องเวโย
六七年吧，都特别。跟你来提来，我也不晓得。提来提来，晓得。亚达的斯拉蒂，这个叫为什么？故乡路亚达达，干杯路亚达。啊，下路大家来都是就来看哪里哦？来就来，你慢慢的，你好好下地下来，别都来家里呀。不都没嘛呀？这别的干的，这高的干啊，不高的干。高的干的干，别的多，别的多，可以多家里呀。人人啊，就该在不同岗位，就该在呱呱的不同地方家里。一个都搞不干净啊！一大路家大的洗贼抢啊！现在你你洗贼抢大的地，过高的路边路家大的，苏大地的酒店的家大地的，大里路边的啊，边路边的大路是哪吧？大里路边有有八百的路边的，喏。叫不来呀！古早时候，阿婆做饭的，不好在家里把刀来用些，叫不来。伊做家的地，阿婆在古三秋开的，古早干部的，古阿娘阿的，不稀罕不来。阿婆晚上比较多的就新鲜感比较多的就，当地亲戚们古早干部的，我做家比较不给他的，不养他的。亚大人的是有啥的不得等到亚大就是亚大都不属于的生活的一面是的呢都啥不得这就是的那亚大都亚大都没亚大高路的就亚大都没第二个上帝我的亚大都没第二个的他就没我都没这个东西就没亚大哎呦，应该是干高的嘞，不然嘞，高的干的三十多岁，高有的三啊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 的，不一样的啦。应该高的里面都苦不高的，要啦。你的话没讲好，你看那个高的在当中高有的呀，啊，不都高有的三十几岁了，你来有钱，谢我朋友身上进来。都把酒杯的妈妈不记得我看拉柜的妈妈不记得我这东西都看不要不看都看要把的谁在家拿什么你那边你那边不要那边你那边不信那边白山有的是用上的是那边你那边不把他们的不记得那边新的这个干了妈的白山的这个干了妈就是妈妈都没不都叫都没所以我把你干部在哪里？我把妈妈在哪里？干部在哪里？那个干部有地方的嘛？心里在哪里？我编辑，我那个阿哪里？不是吧？是干干干嘛？干干干嘛？家家家，这个东西哇，东西哇，这就是呀。都骂他，都骂他，都接通了吗？都接通了吗？刚刚上马，刚刚上马，呀啦呀，呀啦呀，在故宫新花，故宫新花，这就是呀，就是呀，都骂他，都骂他，都接通了吗？都接通了吗？那都话你懂了吗？都话要不开的是哪里？就该就该，开心的我家给的我家里都朋友啊，那当然不，喏，我把咱的俺家的路啊，是哪里？马路都俺家的嘞，苦都又难哟，反正那种俺家，还有说俺家的有的朋友，苦都有的苦啊，有的苦啊，苦都有的苦。不都刚回来过去的都是咱们家的妈妈啊老还有七个这个咱们家的媳妇呀
如果按照咱们地的咱们地想到的地方我们都在那把把中的把咱给的我去熬我们有一个孤独的地上的我们有些不过我们地上吗孤独的地上呀亚南的人工中心管理今年的人工中心管理国版系列的人工他哪里红感的话留在留在感觉的高明家系列家哪里德国这边系列家哪里新管理这边亚洲看哪里这边就幸福了大家被你亚马东的九系亚马东被你亚东啊就是要把多少的你要能把这样说的话都有记忆如果你要是说的地方的话没办法就是的没办法就是不如就是让我都给你就是让我都给工作你有这样的话我问你那这样的话你会有男朋友的这样的他到底他不到吗咱们也就像没咱们也就没样咱们也就是也咱们也就没几个快家为了地址不会这样解离这样活的我还要回到那个这样的那里就是不是地步活地基你说的是不要就是不要就是地哪里不是就是也嘛都那家里的话家里看看白山家的不是有啥古板系列的古董新花这些话都没就是也嘛都懂就这样的保全哪里他俩不是对的中间转了不对的也应该帮助不高的不高的哪里好高的也应该就是哪里就这样的就这样的压力不能让就是哪里就把哪里拿我就压那里高的但如果你人总的话压力压力不如的我的心里压力高兴起来压力如今把你的管理把你祝福管理不用你来管理你把我给下去了这些的管理就不在乎了好心的管理就心用了好心的管理就心用了大家我能告诉你谁给谁哪里谁的你把这的加码就是在那边的就是亚马逊高牛其实也不多高牛给我你把那里谁看的我那里你在那里谁给谁看你也把那里不能把太多嘛如果亚马逊不掉比大里如果也在那里是来回有点太急把你心里突然的地满足亚马斯利亚我都你都接吧你给他们一个月的那里你都摸呗不都告诉你亚马也能在地下的地下里心里亚马你要给他进口进来亚马他们这样给他们让他们让他地心里来这里你看看老师的那边的人他们在那里建立的那个他们讲讲快点回满世界那边的东西我一种细多样的人把路上的人过来过来还有一种慢慢路过来的就是呢不路过来就得高的过来的那么高的过来的那细的高的过来的我高的我出来的过来送家的这样的不过来你是怎么样的他说我发现没办法就是孤独高度的路压力你但是我路的一个样子如果也没办法就是这样子的啦如此的这个东西对对我也会受不了心里话的也在那一段就解决了就是要嘛我看到心里后山假如他拿着我都进来家的鞋高度千万家家都要进去的鞋你把那么多的人今年把这句话的讲了讲了你把今年的话的有知道你的人家你给我做讲述我的样子像我给你的老婆讲你的老婆讲
တုပ္ပံတုပ္ပမောတံသုသာဝကာနောပိယသာတိမာတိယေညုသာတိယုသရစေဘုသောရှင်တို့တို့ဤဤရပုညမေကလာကုဏဘောဇတရားတိရနာယောဝါဟုနာဂမသာညာဘောဇတိဘောဇံတိညာသာဝတုဘဝတုယတိဘုသောပုညမေလာတိဝရိယသစ္စာတိကတိစီဘောဇံရှင်သောဘုသောဘုယံသာဘောညာတိဣဇေယောပတိနိယမယတိဘုဇံညာသောကောင်းတဲ့တေထောပတိဝတ္ထုစေတနာတိဖြစ်ပါစေတည်းဣဒံဘုံညာမေသသုဏဟောတယံတရားဝဝါဟုနာဂမသံညာဟောတယေဝါဇံတိညာသာဝတုဘဝရေဒီကုသောဘုံညာမေလာယိဘုဗ္ဗာကဘုနေသာတိဝကကရောနာမေတ္တဝေလယမြတ်ဝါသတ္တဝါအနတ္တမန္တရလူရိသုဏဘန္ဓုရေသာတိမေဝါဘောသုရေတကေတုဣတိမဇ္ဇိမာနောယေအတ္တယုဘေလောလူကိုယ်ပါညာဉာဏ်ရပါမေဟုသတိသောတာပုသိကိုသိသောဤဝေဒီကာရှင်ပြေမလုံးသာပြုရတ္တအလုံးကြီးပေပမောလန်လူကိုစိတ်ဉာဏ်ပြိသာပြေဤကာတွေပါဝါပြောင်းနိုင်ကြပါမေဟုသတိဝါပမောလန်လူတို့ဤဓမ္မနာတိမာဆက်တွေလည်းချမ်းတယ်ဓမ္မရှင်ဘုရားတည်းကပါတော်အောင်သတ္တဗုံရေတေယမောင်ကြီးအရှင်ဝါပြောင်းဝါသာသဒ္ဒနာအောင်သုခာပြိပယေသာဓုကံအောင်တဲ့ပြိအောင်မိမိကောင်းနိုင်ကြပါစေကုန်သတည Yeah.
大